ကျောင်းရတော့ခိုင်းလုပ်နေကြလို့ပဲအဖေမင်းစင်နဲ့ပတ်သက်တဲ့ဟာပေါ့အဲ့ရတိုက်တယ်ကအန္တာသီးလေးဒီမှာဒီကလပ်စီနဲ့ကျောင်းရတော့ရိုးနေပြီပေါ့လူတွေလည်းသိပြီးသားပေါ့နော်အဲဒီမိမတွေဘာကြောင့်ဒုတိယနေရာမှာဖြစ်တယ်ဆိုတဲ့ဟာဒီကလပ်စီနဲ့အောက်မှာနေရဆိုတဲ့ဟာကျောင်းရတော့ရိုးနေပြီဒါပေမဲ့ရိုးနေပြီဆိုပေမဲ့အခုချိန်ထိကရှိနေတော့ပဲလေဒါကြီးကမိမတွေဘယ်လိုပဲဖြစ်
ไอ้เฉยมาตะไผ่สายมาจี้ไล่เหยอะอาเพียงก็อยากจ้าดิสรอกดีหายาชื่อนี่เนาะแม้บลูแบบยูต้ายไปเปียวเนาะตะชู่หนูเนี่ยก็พี่ไม่ใส่เลยสมมุติจม้าก็ไอ้ห่าก็อยู่ใส่เลยอุ้มมาจานในใส่มาจานในเวพัดได้ดูดิสรอกก็ได้ชื่อมั้ยอยากจ้าดิแบบเหมียเลยแม่มาดิไอ้เฉยมาบาลงนี่แหละไอ้มาอลุลงเนี่ยมาเปาะเนาะอะไรนี่บาจังอลุขึ้นเนี่ยแหละเปาะกูบามาก็ไม่ตัดหนังดําแม้กูကိုစိတ်ထမအိဟောင်းခံရင်းနဲ့စိတ်လေးရှိတော့အမှုပညာလက်ရလုပ်တဲ့အချိန်မှာအဲ့ဒါလေးထွက်လာလို့ထင်တယ်ပေါ့အဲ့ချိန်တော့သုံးဖက်ရတာက material ကအဲ့ဒီ acrylic ရှိလို့ခေါ်တဲ့အဲ့ transparent ဖြစ်နေတဲ့ဟာ glass ceiling သဘောမျိုးနဲ့သုံးခဲ့တယ်နောက်ပြီးတော့ဟိုလက်ထမကင်ထားတာက hinge ချက်တဲ့ hinge ချက်သုံးတဲ့ကြော်ရတာပေါ့နော်အဲ့ဒီဟာနဲ့ဒီ glass ceiling တိုက်ခိုက်တဲ့ပုံစံမျိုးလုပ်ခဲ့တာအဲ့ချိန်ကဟိုလောက်ကြာ45မိနစ်လောက်ကြာမှထင်တယ်အဲ့ဒါအဲ့ဟာတော်တော်လေးပြန်မလဲကိုဟာကိုတည်တယ်ဒီဟာကိုအမောမခံနိုင်ဘူးဆိုရင်ခဏလေးပဲဒီလက်ရပြီးသွားမှတည်တဲ့အတွက်ကြောင့်ခီးမသွားခင်တဲ့ဟာကိုအိမ်မှာလက်ချင်ရလေးလုပ်တယ်စပေးနေတဲ့အဲ့လိုမျိုးစတမနာကောင်းအောင်လုပ်ပြီးမှကိုသွားခဲ့တာဒီလက်ရကိုစိတ်တိုင်းကြားလုပ်ချင်လို့လေနောက်ပြီးတော့နောက်တစ်ခုကပါလဲဆိုတော့ဒီ glassy line နဲ့ကိုနဲ့တိုက်ခိုက်တဲ့အချိန်မှာဘာကိုသုံးလဲဆိုတော့ကြက်တောင်ရိုက်တဲ့နီးစနစ်ကိုသုံးခဲ့တာ။ဘာကြောင့်လဲဆိုတော့ငယ်တော့အာကစားလဲဝါလာပေါ့။ဒီအာကစားကိုကိုတတ်ထားတဲ့ဟာကိုဒီအာ့မှာဘယ်လိုသုံးရမလဲဆိုတဲ့ဟာကိုလည်းစိတ်ဝင်စားတော့အဲ့ဒီကြက်တောင်ရိုက်တဲ့အချိန်လမ်းခွက်ဒီအတိုင်းအဲရိုက်ချက်ဒီအတိုင်းလုပ်ခဲ့တာ။ဒါပေမဲ့အဲ့မှာတော့ပရိသတ်လည်းသဘောကျကြသဘောကျဆိုတော့သူတို့စီမှာကြက်တောင်ရိုက်တဲ့နာမည်ကြီးတဲ့တယောက်ရှိတယ်။အဲ့မိမရဲ့နာမည်អော်ပြီးတော့အဲ့လိုမျိုးအားပေးကြတာပေါ့နော်။အဲ့လိုက်ရကိုနောက်တစ်ခေါက်ကျတော့ထပ်လုတ်တယ်ကြိုက်လို့ကြိုက်လို့ဆိုအားရတယ်အားရတော့ထပ်လုတ်တယ်ဘာလဲဆိုတော့ကွန်ချိုးကတရုတ်ပြည်မှာထပ်လုတ်ကြည့်တယ်လုတ်ကြည့်ခါကျတော့သူတို့တိတ်မကြိုက်ဘူးလုတ်ပြီးတော့ confidence နည်းနည်းပျောက်သွားတယ်ဘာကြောင့်လဲဆိုတော့အဲ့ပွဲမှာတော့ကယူရိုကလူတွေများတယ်ဒီကြောင်းရတော့သူတို့ကဂိမ်းမဆိုင်ဘူးเนาะဒါပေမဲ့ Indonesia မှာကျတော့အရန်ကိုလူတွေကကြိုက်ကြတယ်ဘာကြောင့်ဆိုရင်သူတို့ကလည်းဒါကိုဂိမ်းဆိုင်တယ်ထင်တာပဲအဲ့တော့အဲ့အတွေ့အကြုံရလိုက်ရပေါ့တချို့တိုက်ပြီးနေတိုက်ပြီးခုနကခုမတူတော့စာချက်ကိုလက်ရအောင်ကြိုက်မကြိုက်အဲ့ဒါပွာပါဘောနော်အဲ့တွေ့ကြုံလေးအဲ့ပွဲမှာရခဲ့